Wei. Eh. Ai Jin ah. Huji ji. Eh, huji di ji. Ya mai. Piang mu. Oh, piang mu ba lo ma da. Piang mu thong jor li jor pya ba au ne, tao che jue ne jor pyo no. ဒါကတရားပြောင်းပြီးထောင်းကြော်ပါဦးပပလေးလိပြီးကြော်ပါဟုတ်တရားပြောင်းကြော်ထောင်းရမလို့ပပလေးလိပြီးကြော်လို့ရတယ်ဟုတ်ကဲ့ထောက်ဘက်ပြောင်းမှထောင်းပြီးကြော်ရနော်အဲ့တော့အဲ့ဒါဆိုလည်းမြေပြောင်းမှုပပလေးလိပြီးတော့ကြော်ချက်ချက်နေလေးပေါ့နော်အဲ့တော့နှစ်ဖူးဆိုလောက်လာမလားနှစ်ဖူးလောက်တယ်ဗျာအဲ့ဒါပြင်ပေးအောင်ပါဘာပြင်စရာမလိုသေးဘူးတွတ်တွတ်နေလေးလိရမှာနော်အဲ့တော့ပြောင်းမှုပပလေးလိပြီးတော့ကြော်ချက်ချက်နေလေးပြပေးပါမယ်လိုက်ကြည့်ပေးကြပါအောင်များနော်ဒါကတော့ပြောင်းမှုကိုအခွန်ခွာပြီးသားပေါ့နော်အမွှေးပြောင်းဖဲရေဆေးပြီးတော့လိမှာဖြစ်ပါတယ်ရေဆေးရတော့မပြတော့ပါဘူးမေတ္တာ3လောက်လေးရမှာနော်မင်းတို့တခါလေးလေးရတာမျိုးမဟုတ်ဘူးပေါ့နော်ဒါလေးနဲ့ပပပပချင်း3လောက်4လောက်လောက်ပြီးမှဖြစ်ပါတယ်မင်းလက်ပြအောင်မယ်နော်မင်းရပါဘူးအလိပြရမယ်ရပါတယ်ရပါတယ်ဒါထက်မရပူကျွမ်းပါနဲ့ဒါလိမှပြရမှာတက်တုန်ဒီတက်ဦးပဲလောက်လာမယ်တက်တုန်ဒီလေးတက်ဦးလေမရေးဆေးထားပါနော်အဲ့ဒါလေးလည်းပပလိမှပါပြောင်းမှုကတော့နှစ်ဖူးသုံးထားပါတယ်။အမှပါနော်။မှာအမေလှိပြထားတဲ့လူလေးပေါ့။အဲ့လိုပြောင်းလက်သွားအောင်3လ4လလောက်လှိပြီးသွားရင်တော့စချက်ပါမယ်။ C 5ချက်သား A လောက်ထည့်မင်းထက်။ C လေး5ချက်သား A လောက်ထည့်ပါမယ်။5ချက်သား A လောက်သွားပါရော။စီပူလောင်စောင့်မယ်ပေါ့နော်။ဒါတော့ပြောင်းမှုလှိထားတဲ့ဟာဒါတော့ကျွတ်တွန်ဒီတလုံးလှိထားတာပေါ့နော်။နင်းနင်းမော်ရဲ့စားရဲ့အချိုးမော်ရဲ့ဒါပဲလေဗျာနော်။အဲ့ဒါနဲ့ပဲချက်မှာပါ။စီပူရင်အရင်ဆုံးကျွတ်တွန်ဒီရလားကျွတ်တွန်ဒီရမှာနင်းနင်းမောင်လေးမကြီးကြီးတတိတာလောက်ရဲ့ဒါရဲ့အချိုမုံရဲ့ပေါ့နော်အတခါထဲမှာလာမယ်အဲကျွတ်တွန်ဒီလေးနည်းနည်းနွန်းတော့အောင်မှုိမ်မယ်ပေါ့နော်ပြင်ရမှာနင်းနင်းမောင်ရဲ့ဒါရဲ့အချိုမုံရဲ့ထည့်ပါမယ်တဲ့ဒါကတော့ချောင်းဆိုးတာဖြစ်ပါတယ်ကျွတ်တွန်ဒီလေးပေါ့နော်ငယ်လေးရဲပြီးတော့ဆက်သွားရင်တော့ကြောင်းမှုလှိတာထည့်ပါမယ်ပြောင်းမှုရရတာကအခုပါပြီးသားဆိုတော့နော်အမတိတ်ခဲ့ပြန်မလို့ပေါ့ဒါလေးနဲ့ကားပါပဲဆရာဟောပေါ့နော်စွတ်တွန်နီနဲ့ပြောင်းမှုနဲ့ရတိုင်းနဲ့ရတော့မှမွေအောင်ပြွေမယ်မေးရေးထည့်ဦးမလားထည့်မယ်ထည့်ဒီလေးနဲ့ထည့်မယ်လေဗျာနော်ကုန်းလေးကကြည့်နေရသေးတယ်မသိဘူးကျွန်တော်ကဒီမှာဘေးကနေမှွေးနေပေါ့နော်ဒီမှွေးရနော်ဟုတ်အဲ့လိုလေးပဲပေါ့မင်းနော်တော့လွယ်ဘူးမြန်ဆန်ပဲလွယ်ကူမြန်မြန်ဆန်ဆန်ရတာရှိတဲ့ကင်းလေးတွေကိုချက်ပြနေတာကတော့ဘူးလေအမေကြီးပါအမေကြီးပါလေပြောင်းမှုလေးဣပြီးတော့ချက်သွားတဲ့အထိကိုယ်လည်းမကြောက်အောင်မှွေပြင်းနေအောင်ပဲအဖုံးအုပ်ဆရာမလို့နော်ဟုတ်တယ်ဟုတ်တယ်ဘယ်ကူမြန်ဆန်အမေကြီးလေရကျောင်းဝင်းလေးကြပါပြီအေးဟောဒီဆက်ကြပါမယ်လိုက်ကြည့်ပေးကြပါအောင်များနော်မေကကျောင်းမှုကျော်ပဲစားတော့မှာပေါ့မေကထမင်းစားပြီးသားဆိုတော့ကျွန်တော်တောက်တဲ့စားမှာပေါ့နော်အာချက်လာရလေကူမြန်ဆန်နေဗျာဘာမှလည်းထွေထူးထည့်ကြမလို့စားလိုက်ရနည်းနည်းလေးပဲချုံမုံလေးလည်းပါတယ်ဆိုုံလေးပဲပေါ့နော်ပြောင်းမှုရဲ့သူ့အချိုရတာနေတယ်ကိုစားကောင်းနေပြီလားပေါ့နော်ဟုတ်ရတာပေါ့ကောင်းပြီဟုတ်ကြားလို့ညတော့ကလည်းစားချက်တယ်ကျွန်တော်တော့စားလိုက်ပါဦးကြက်မိသားစားကြည့်ရစားခြင်းနေမှာဟောနော်သောမရုပ်သီးရင်းလေးကြားလို့ရရင်ရုပ်သီးလေးညှက်ထည့်ပြီးတော့ဆက်လို့ရပါတယ်ဟုတ်ကဲ့ကြာအစိတ်လေးနဲ့ဆက်ကြိုက်ကြတယ်ဆမင်းနဲ့နေလိုက်မယ်ကောင်းမှုများများနဲ့ပြောရမရဟောမျိုးဆမင်းနဲ့ပြောင်းမှုရောင်းနဲ့ဇာတူနေလိုက်တာပေါ့ဟုတ်လားလေခုချက်ပြီးခုစားဆိုတော့ဟိုမှာပြောင်းမှုကလည်းလက်နေကြအောင်ရှဲပဲကျောင်းမှုကလည်းချိုးပြီးတော့စိတ်နေပါတော့နော်တော်ရဟုတ်ပါကြီးအတန်လေးရောင်းနေစုလာတော့မတည်ဘူးပါနော်ကျွန်တော်မိုက်နဲ့တော့တန်ဖန်ထားတယ်ဒါပေမဲ့ရှင်းမှလည်းဧည့်သည်ဝိုင်းနေရှိရဲ့အဲဝန်ငန်းထဲမှာလည်းဧည့်သည်ရှိရဲ့ဧည့်သည်ကစကားပြောနေတာဆိုတော့နည်းနည်းစူးစူးညံ့ညံ့တန်လေးပါသွားရင်တော့သိခံပြီးတော့ကြည့်ပေးပါကြိုက်တယ်မလား
ညနည်းနည်းခေါမဘာဒီဒော်ဒီကျောင်းမနှစ်ဖို့ဆိုရင်ဒီကတော့သုံးရက်ကစားပစ်တယ်သုံးရက်ကစားပစ်တယ်ก็แม่ๆเนี่ยเดี๋ยวมันจะใส่ใจอ่ะแล้วกูยูชินเนี่ยแชนเนลนี่ป่ะใช้แค่ได้อย่างละหมดป่ะเนาะだแม้แชปะไปโกต้องสุดท้ายตัวนี้ด้วยวะไม่แชปะได้ในตัวตะกอนปะไปได้ขึ้นไปเออไอ้เจม่าไอ้ด้วยยูชินเนี่ยมันเหมือนเล่นมาได้ป่ะเนาะท้องน่ะจะတော့ท้องแบบเปียงส่วนท้องมีจองอ่ะจ่อเลยได้ป่ะเนาะไอ้ตะจาเปียงส่วนเนาะเดี๋ยวมือจ่อป่ะท้องแบบเปียงส่วนเนาะเนลีท้องไปอ่ะท้องไปพี่တော့คุณนี่ได้มั้ยเนาะพี่เนาะโอเคตัวยีลิเนเน่ปูแช่อ่ะดิยีลิเนเน่ปูแช่อ่ะครับน้องน่ะน่ะถ่านอกจะเลยดิตัวชันจ้างตะบอป่ะชันชันลูกป่ะจ้างป่ะเอาไปเปียงดิแท้ปูยิ้นเลยป่ะจ้างเลยจ้างเลยโอเคตัวดูเลยตัวเลยดิตัวแบบไต่ตาไปๆเสร็จตาไปๆเนเน่ก็จาไปโอ้ไปแล้วเต็มปูเสร็จไปแล้วไม่ใช่ค่ะลําไส้ดิยามุเดี๋ยวแค่กุ๋งเนี่ยเดี๋ยวมันยาดอ่ะไปหาแล้วตะจ้าเปียงเนี่ยไล่ขึ้นมาซินเนาะดินี้ได้มั้ยแช่ป่ะโอเคดิท้อบะเปียงเนี่ยซินเนาะท้องแช่ไปแล้วยีลีเนเน่ปูแท่ป่ะเนาะตัวอ่ะเนเน่แจ่มปูจาเลยเพราะยีลีเนเน่ปูแท่ไปยีข้างก็เปลี่ยนหมวยป่ะเนาะโอเคครับยุติลีจ่ายเลยยุติลีแท่แช่เลยได้เออชิชุไปแล้วอารมณ์เจื้อติดมาดิรอบหลอดนี้มาจองนี้ฟ้าเนี่ยอารมณ์เนี่ยเปลี่ยนด้วยได้มั้ยเนาะโอเคอารมณ์มั้ยตะลา